တုံယူခြင်းငရုတ်ပါမယ်ပေါ့နော်20သားစီတော့ပေါ့နော်ဟုတ်ဒါတော့ကျွန်တော်ကဒီ skill ဟိုဟာလောက်နေပဲလုပ်ပြတာပေါ့အသေးနဲ့ပဲလုပ်ပြတာဟုတ်ဟုတ်ဒါတော့ဂျင်းပေါ့နော်ဂျင်းပေါ်ပါလီးတာတဲ့ဟာပေါ့အဲ့တော့အဲ့အမဲ3မျိုးပါမယ် EM1 ပဲပေါ့ EM1 ဟုတ်ကဲ့ဟာဒီက EM1 ကျွန်တော်တို့အုံးရီပေါ့နော်အုံးရီကိုပဲဒီတိုင်းထားထားတဲ့သဘောပဲရက်ကြာလေးသူ့အနေနဲ့သူကောင်းလေပဲအမဲ3မျိုးပါမယ်ဆိုတော့အဲ့ဒီဟာလေးတွေကိုကျွန်တော်တို့ကအဲ့လိုပပပပတီးပြီးတော့တုံးလို့ရမှာပေါ့သူ့စီမှာကျွန်တော်တို့အဓိကဟိုမှာထည့်တာအချိုရည်လေးမထည့်ဘူးအချိုရည်မထည့်ဘဲနဲ့ဒီအချိုရည်စားကိုကျွန်တော်တို့အုံးရီသဘောမျိုးကိုကျွန်တော်တို့ထည့်လိုက်တဲ့သဘောပါဟုတ်အဲ့သူကလည်းအရေးခက်ဆက်ဆက်လေးပုံစံပေါ့နော်သူမြုပ်တယ်ဆိုတော့ရပြီပေါ့နော်ဟုတ်ပြီစံတာကိုကျွန်တော်တို့ဘဝနေပြီးတော့အုပ်ဖို့အုပ်ဖို့ဟုတ်3ဘက်နဲ့5ဘက်ကြားပါပဲตัวดีเฉินผ่องอยู่ในตบตบว่าเดี๋ยวเฉินกาละแล้วส่วนเนี่ยก็ยาจ๋าแล้วดาอีหยังป่านี่โหลเลยเราปูพี่แล้วเนี่ยสันยาแล้วดีอ่ะก็เราโปดะโมดะสรดากาวะซีกาวะซีกาวะซีอุสุนี่นะครับเราอเปมาแล้วโยคะปูจะนี่ดิส่วนดาမျိုးนี้ลงไล่ตาเนี่ยเนี่ยสันๆยาเนี่ยหาเนาะตัวก็ยีอสา100ซีซีเนี่ย200ซีซีรอบที่แท้ลงยาไปဒီကနေပုံတပုံးမှာတရားစီဆိုလို့ရှိရင်မနုစီခွက်နဲ့ဆိုရင်တပူလောက်စီခွက်နဲ့ဆိုရင်တပူလောက်ထိထည့်လို့ရတယ်ဟိုပိုးပုံမူတီတာပေါ့ပိုးကြမှုတိတ်များနေဆိုတပူလောက်ထိထည့်လို့ရတယ်ဒါမှမဟုတ်ပုံမှန်ဖျန်းကျင်နေဆိုပူးတဝက်လောက်ပဲမိုးရောပိုးရောတော့ဟိုကာဝယ်စည်းနေနေရောတကယ်လို့ကြနေရောဒီကောင်ကိုတုံးလို့ရပါဒါဇီဝပေါ့နော်သူကတော့ဇီဝပိုးသက်စီမိုးသက်စီပေါ့ဘယ်ပင်ဆိုရင်တော့တုံးကတုံးလို့မရဘူးသူကကန့်တချက်မရှိပါဘူးตู้กั้นแต่ชะไม่ใช่หรอกกาวยได้อนิเนี่ยต้มเลยส่วนเนี่ยตะบักโกตะเฉิงอ่ะถ้าหมู2บักโกตะเฉิงอ่ะอู้มาส่วนเราหมู่ยอกาเนี่ยอะมะบัวอะภิปูพี่รอปูไอ้สุสุบ่นอกกะซ้อมเน้นโหลเฉินမျိုးดิส่วนปูพี่รอหมู่ยอกาผิดหน่ายจิปูมะบาเลยไอ้โหลမျိုးหมู่ยอกาผิดออกมาส่วนเนี่ยกว่าโจดิงกาวยได้อนิเนี่ยตู้ตะบักตะเฉิงเนาะผิดๆปกติมันพยันไปนี่บ่อ๋ออะแล้วส่วนปูพี่รอตะบักตะเฉิงรอบกูคุณน่ะဒီအတွက်ကခုနက 400cc ပဲလားလို့စီဘူးဒီဘူးတပုံးစာဆို 200cc လောက်ဆိုရင်ရပါပြီတပူးအိုက်ခဲပမာဏများလို့တော့ပြဿနာမရှိပါနဲ့ဒီဟာကူကဒီကဝယ်ရတဲ့ဟာဖြစ်တဲ့ကြောင်ကုန်ကြစိတ်နဲ့ကိုကာမိအောင်လို့ပေါ့နော် 200cc လောက်ဆိုတော့အနည်းတော်ပဲသုံးလို့ရပါပြီအဲ့ဒီကောင်ကတော့တကယ်လို့ကိုကမှုကြတာအရင်များတယ်ဆိုလို့ရှိရင်ဥမာတခါဖျန်းရင်ဘုံ 200cc နဲ့ကိုရက်ကိုတစ်ပတ်လောက်မချဘဲနဲ့၄ရက်ချ၅ရက်ချလောက်လိုက်လို့ရပါဟုတ်တယ်